စေတနာကိုမစော်ကားနဲ့တဲ့ခေါင်းစဉ်ကလူရိယတစ်ခါတည်းမှာကိုကစေတနာထားပြီးလှုပ်ပြီးကင်ပေးတာကိုယေရှုမတင်တဲ့အပြင်အပြစ်တောင်တင်တတ်ကြတာကိုတွေ့ရတယ်ကိုကစေတနာလေးထားပြီးကိုဖိရင်ဖိလှုပ်ပြီးကင်ပေးတာကိုသူ့များကြော်လီမလားထင်ပြီးအမြင်ဆောင်တာကိုခံရတဲ့သူတွေရှိတယ်နော်တချို့နေရာတွေမှာဆိုရင်ကိုကမိသားစုဝင်လို့စိတ်ထားမျိုးနဲ့နေရာစုံမှာဝင်ပြီးလှုပ်ပြီးကင်ပေးတယ်အဲ့ဒီလိုလှုပ်ပေးတာကိုကျေးဇူးမတင်တဲ့အပြင်ဒီလူကနေရာတကာဆရာကြီးလှုပ်ချင်တာပဲဆိုပြီးနောက်ွယ်ကနေအတင်းတုတ်တာခံရတဲ့ပုံကိုယ်တွေရှိတယ်နော်ဒါရီယာစေတနာကိုအယောင်ဆိုးလိုက်တာပဲကိုကလူတွေကိုအဖြူရောင်စေတနာပေးတာကိုအမဲရောင်စေတနာဆိုးဖြစ်အောင်လုပ်လိုက်ကြတာပဲအမှန်ပဲနော်တချို့လူတွေဆိုရင်အများအကျိုးလူမှုအကျိုးတွေပြုကြတယ်ရဲ့အကျိုးရွာအကျိုးဆိုရှေ့တန်းကမမရက်တည်ပေးတယ်အဲ့ဒီလိုလုပ်တာကိုမနာလိုသူကယေရှုကစကားတွေပြောလာတဲ့အခါမှာဘုဒ္ဓဇင်ဖြစ်သည့်အတွက်ကြောင့်ခံစားရတယ်အမှန်တော့လောကကြီးမှာကစေတနာထားလို့မရတဲ့သူဆိုတာရှိပြီးသားကိုကဘလောက်လေးထားပြီးလှုပ်ပေးပါစေသူ့ဘက်ကအကောင်းမမြင်ဘူးကိုလှုပ်တာမှန်သမျှကိုအဆိုးကြီးပဲမြင်မှာပဲဒါကိုကလိုက်ပြီးခံစားပြီးဝမ်းနေပြရင်သူကပိုလို့တောင်စော်ကားပြလိုက်အောင်မယ်ဆိုတာသိထားပါနော်ဒါကြောင့်လူတွေကိုအရန်ကြီးမခံစားနဲ့လူဆိုတဲ့အမျိုးကစေတနာစော်ကားတဲ့နေရာမှာထိတ်ဆုံးကပါတယ်ဆိုတာသိထားပါအဲ့ဒီထဲမှာမှအကတိညူကျေးဇူးကမ်းတတ်တဲ့သူမျိုးတွေဆိုပိုလို့တောင်ဆိုးပါသေးတယ်ဇေကကောင်းပေးပါစေတခါမကောင်းရင်အရင်ထားခဲ့တဲ့စေတနာတွေအကုန်မေ့ပြစ်တာကိုခံရမှာ